ဟေးယောဝလုံးပဲမင်္ဂလာပါအော်တိုဘာလ9ရက်နေ့ရဲ့ညနေပိုင်းအထူးစပီရှယ်သတင်းများကိုပထမဆုံးလူရင်းတူရှင်းတင်ဆက်တော့မှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်ကျွန်တော် channel ကို like subscribe ကျုပ်ပြပြီးတော့လုပ်ပေးကြပါလို့ပထမဆုံးတောင်းဆိုချင်ပါတယ်ဒါဆိုရင်တော့စကြရအောင်ပကူတိုင်း PKI တေကုံမြုပ်နေတွင်တကောင်စင်ကောက်ယူနေတော့ရက်ကွက်အောက်ချုပ်ရေးမှုမင်းတွင်ပိကက်ခံရပြီးဒဏ်ရာအလုံးပင်ထန်နေရဲ့ဆေးယုံတော့အပုခံရတယ်လို့သိရှိရပါတယ်ကောင်းလေတဲ့တင်ကြဲကွာနောက်တင်အေယာဝတီတိုင်းမြန်အောင်မြုပ်နေတွေခလာရ50တိတက်နဲ့အောက်ချုပ်ရေးမှုများပူပေါင်း၍လူငယ်မြောက်ကိုပေါ်တဆွေဖန်းစီချင်းနဲ့ငွေကြေးတောင်းကမှုများလောက်ဆောင်နေပြီးအောက်ဖူမြုပ်နေမှာလည်းပေါ်တဆွေမှုနဲ့ငွေတောင်းမှုများဖြစ်ပွားနေတယ်လို့သိရှိရပါတယ်အေယာဝတီတိုင်းက PDF တွေလှောက်ရှားပေးပါလို့ဒီကနေ့တောင်းဆိုချင်ပါတယ်နောက်တင်တနင်္သာရီတိုင်းလောက်လုံးမြုပ်မှာစစ်ကောင်စီအလူကျတကောင်စင်ကောက်ယူနေတဲ့လူကူကောင်ပါတဲ့အဖွဲ့ကိုဖန်စီခဲ့တယ်လို့လောလုံပါကပသတင်းပြန်ကြားရေးတာဝန်ခံကပြောဆိုထားပါတယ်။အောက်တိုဘာလ6ရက်နေ့မှာဖန်စီတာဖြစ်ပါတယ်။စည်ရေးမှုတကောင်နဲ့ရှာရှာမှရှိကောင်လို့သိရှိရပါတယ်။ကောင်လိုက်တဲ့တင်းနောက်တင်းစကိုင်းတိုင်းကတာမြို့မှာတကောင်စည်ရင်ကောက်ယူနေသူတွေကိုလုံခြုံရေးယူပေးနေတဲ့အကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ကတာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့အောက်တိုဘာလ6ရက်နေ့မနေ့ကနေလေပိုင်းမှာတိုက်ပွဲဖြစ်ခဲ့တယ်လို့ကာကွယ်ရေးတပ်ဖွဲ့တွေကပြောဆိုထားပါတယ်။ထိခိုက်တည်ဆုံသူရှိတယ်အတိအကျမသိရရှိသေးဘူးလို့ပြောဆိုထားပါတယ်။ကတာသားတွေကချက်ပါကျွန်တော်လည်းကတာသားကတာမှမွေးတဲ့ကောင်ကွာအားပေးတယ်ချက်ချက်ကွာဒါလေးစားတယ်ကောင်လိုက်တဲ့တတင်းနောက်တင်းပကူတိုင်းတောင်ငုံမြောက်နဲ့ကဏီချေးရွာနဲ့ကရင်နီကုန်းချေးရွာချင်းဆက်လန်းပုံမှာရစ်ကျေကျန်ခရေးပါတီဥက္ကဋ္ဌလင်းမယားနဲ့ရအိမ်မှုတကောင်စုစုပေါင်းသုံးကောင်တနက်နဲ့ပိကက်ခံရပြီးတည်ဆုံတယ်လို့သိရှိရပါတယ်။ကြိတ်လေကွာ။ကောင်းလိုက်တဲ့တည်င်းနှုတ်တည်င်းအရခန္တတော AAE 26မှာကွာမြုပ်အနီးကိုရောက်ရှိလာပြီးကွာမြုပ်နဲ့မိုင်30ကျော်ဝေးသည့်ကလပင်တန်စခန်းကို AA ကတင်ပိတ်လိုက်ပြီးဟု CA တည်ရင်မိကပြောဆိုထားပါတယ်။ဒါလေးစားပါတယ် AA တွေ။ကောင်းလိုက်တဲ့တင်းတော့တင်းရခိုင်ပြည်နယ်အမျိုးစီစစ်ကောင်စီဤအရေးပါတီမေတော်မျိုးဟာကုနဲ့ခမရ383ကာကင်းကိုအေအေကတင်ပိတ်ထားပြီးစီဦးစီမှုအိမ်နဲ့တိုင်းစစ်ဌာန6တုပ်ကိုလက်နက်ကြီးများဖြင့်ပိတ်ခတ်တိုက်ခိုက်ကစစ်ကောင်စီတပ်ဖွဲ့ဝင်များတေဆုံးထိခိုက်မှုရှိကြောင်းသိရှိရပါတယ်မေတော်မျိုးဟာကုကိုအောက်တိုဘာလ5ရက်နေ့မှာတင်ပိတ်ထားတာဖြစ်ပါတယ်ပြီးလို့ဆိုရင်မီလောင်ချောင်းနာကရှိတဲ့စစ်ခွေးတွေလည်းတိုက်ခိုက်ခံရပြီး40ကောင်လောက်တည်ဆုံတယ်လို့သိရှိရပါတယ်။ကောင်လိုက်တဲ့တည်င်းစိတ်မကောင်းပါဘူးကွာ။အဘရဲ့ဘလို့လုံးမလဲဟမ်အဘဟမ်ရန်နိုင်မင်းကိုပြန်ပုတ်မလားမဟုတ်ရင်ငါတို့လိုက်စစ်ချောင်းကိုပြန်ပုတ်မလားမတည်တော့ဘူး။ရခိုင်မှာဟုတ်ကဲ့ပါဟုတ်ကဲ့ပါ။အော်တိုဘာလာကိုနှစ်ရက်နေရဲ့ညနေပိုင်းအထူးတင်ကတော့ဒီလောက်ပါပဲ။ကေဒါဆိုရင်တော့ကျွန်တော်တို့ပထမဆုံးတကောင်စင်းကောက်ခံရတဲ့ MG ဖြစ်သွားတာကိုတစ်ချက်လုံးနားစင်ကြည့်အောင်။တကောင်စင်းလာဆက်နေတယ်အမေနာမည်ဘယ်သူလဲ။ဟုတ်ပြော။အမေနာမည်ဘယ်သူလဲ။ညာတာ။အမြတာဟုတ်ပြီမှန်းလဲ။အမေယောက်ျားနာမည်။အဲ့ဒါချက်ကိုမမမဟာဘူးစီရင်လည်းမကန်ဘူးအမေ။အမေဟုတ်လေမမေးနဲ့တကောင်စင်းမှာအမေလား။အမေယောက်ျားတဲ့ဘယ်သူလဲ။ဟမ်။ဘယ်သူ။ဟိုမှာကနတကောင်စင်းလာကောက်တဲ့တကပါလေ။တကောင်စင်းကောက်တဲ့လုံးဟိုဖက်မှာရှိတယ်နော်။ဘူးလည်းမရှိဘူး။ရှိလည်းမရှိဘူး။မင်းမယောက်ျားမရှိဘူးလားမရှိခဲ့ဘူးလား။ကျိတ်လေကွာမင်းမသားသမီးမရှိဘူးကွာသားသမီးရောရှိကြလားဟမ်အမေရောသားသမီးရောရှိကြလားဘာမှမရှိဘူးဟာဘယ်လိုရှိလဲတဲ့ဖြစ်ရဒီမိုင်းမလို့ကျွန်တော်တို့ကဘာမူးရလဲဟမ်အမေရမူးရဟမ်အမေရမူးရဘယ်မေရမူးရတော့ဟာအဲ့လိုမေရအဲ့လိုမကြောက်ဘူးပေါ့တောင်းဘူးကျိတ်တယ်မကြမ်းနဲ့တော့ဟုတ်ပါတော့ဒီနေ့ဟမ်အော်အမေအဲ့လိုမကြောက်ခဲ့ဘူးပေါ့ဘယ်မှမကြောက်那邊那邊嘛無啊。哦,你弟弟吧別。對吧,阿魯喬哥。這弄沒有過。嗯?阿妹呢跟我來吧到。杜一朵。杜一朵。哦,在的過。OK。誒。哦,那麼別沒弄叫了就。好。杜一朵。這些人你幫忙我呢不叫不弄掉沒有。別。好吧,這趟西高的趕卡斯卡龍我丟爺哦。ဘာလို့ဇာမလို့ကြာမလို့လာတော့မေးဦးအေးအပစ်ချက်ကတော့အမေရဟမ်ဒီကမကြောက်ဘူးအပြုံကြီးတော့ဗလားအပြုံကြီးလုံးတာလို့အမေအပြုံကြီးပေါ့ကျိတ်တွေခွာအမေကြီးပြောသွားတာနော်ဟိုမှာတကောင်စင်းကောက်တဲ့ကောင်ကစကားတော်ကိုပြောရေးဘူးနော်ကျ
จ้าไล่ตากว่าไอ้หลุมเนี้ยพี่ๆอ่ะเมกว่าอเมจิตาเลซ่าบาเลยเกราสวินดอนโนวิดีโอไลเอ็มเมดิลินတွေကဖန်စီတာတဲ့စစ်ခွေးတွေဗီဒီယိုတစ်ချက်တော့ရှူကြအောင်အေးဆေးပဲအစေးလေးနဲ့ပါနဲ့နော်ဟိုဖက်မှာလည်းရှိတယ်ဟိုမှာဟိုမှာ3កងဒီဖက်မှာ2កងဟိုဖက်မှာ3កង6ခုနှစ်ရှိ4កងပေါ့ကွာဟိုမှာ3កងဒီမှာ2កងဒီမှာ3កងဟိုកងအတိုင်းရမြတ်လို့ပိတ်ထားတာဘုန်းတော်ကျင်းနေပြီကွာစခွေတည်းကလေးရင်းနေအေးဆေးပဲနားတွေမှာကြည့်ကြောင်ဟိုဘူးတော်ကတန်ရတွေနဲ့ก็เปลี่ยนไปแล้วทีนี้แท้เนี่ยพอนี่ไปยอพอนี่ไปยอดอสิกลัวเนาะทอดดีไว้ด้วยล่ะสระค่อยว้าดีไว้โหไปขอนี่ขึ้นมาว่าทํานี้อ่ะเนาะพอครบทนก่อนเนี่ยได้จ้ะเหรอจริงเหรอกว่าเนาะนี่ก่อนเนาะไปยอสิกลัวดอกกลัวล่ะนี่จ้ะเหรอไอ้เหว่าลิงว่าเจ้าลุกไปมาแล้วดิมาปิดนี่ไม่ทันได้เลยโหลပန်ထရစ်စခွေတွေကကြည်ရတာเนาะဒါပြောရယ်เนาะသူတို့စခွေထဲမှာနေတဲ့ချိန်မှာတော့ဒီလောက်တော့မပြောဘူးကွာအေးဆေးပဲတကယ်ပြောတာဒါပြောတာသူတို့ပဲโอเคပါဒါဆိုရင်တော့ no video စိုင်းတော့နဲ့သူကိုထားတဲ့လူတစ်ချက်လောက်ရှူကြရအောင်မင်္ဂလာပါမင်္ဂလာပါဒါဒီအနောက်ကျွန်တော် coordinate ထဲမှာပေါ့เนาะဒီတစ်ခါတော့ရန်တတ်မှုရှိတာဘာလို့တတ်မှုရှိလဲဆိုတော့ဒီအနောက်က2ယောက်က PDF ဟလာပြပီဒီရလေကြားပြီကြားပြီကြားပြီပီဒီရနေရထိုင်းထိုင်းနော်ဒါကြတော့အရာရှိဒါတရက်စီကြောင်းစင်းဟလာဟုတ်ကဲ့အာဘာလဲပေတရာတထုံတက်ကတထုံတက်ကအဲနောက်တစ်ယောက်ကြံသေးရနောက်တစ်ယောက်ကောင်းမှကျွန်တော်ထားခဲ့အတယောက်ကကြတော့ဘဲရီတက်ကဟလာအတူတရက်စီကြောင်းစင်းအကွက်ဘယ်နှပွင့်လဲ၃ပွင့်ပါဟိုတယောက်ကလည်း၃ပွင့်ပဲအာကျွန်တော်ခေါ်တင်တာဒီနေ့ကပီဒီရ၂ယောက်ရဲ့စစ်သား2ယောက်ပါစစ်ဘူ2ယောက်နဲ့ကျွန်တော်ဒီနေ့ကခေါ်တင်တာအဒီနေ့ကတော့ဘယ်လိုပြောမလဲဆိုတော့စက်တီရှိတဲ့နေ့လေးပေါ့နော်ဟုတ်တော့ကဲအဲ့ဒီနေ့မှာကျွန်တော်ပြောချင်တာကပါလဲဆိုတော့စစ်ခွေအများပြားကထိုင်းနိုင်ငံဘက်မှာထွက်ပြေးတာဒါအများနေပြီဆိုတော့ကိုပြောချင်တာပါမီဒီယာတွေမှာလည်းမဖော်ပြတဲ့သတင်းတွေအများကြီးရှိပါတယ်အခုလည်းတုံးပွင့်နှောက်ကောင်ကိုထိုင်းဘက်မှာထွက်ပြေးသွားတာပေါ့နော်ဒီလိုဆိုရင်ကျွန်တော်တို့ PDF တွေလည်း time ဖက်မှာရောက်တဲ့လူတွေများရှိတာပေါ့ဒါပေမဲ့ကျွန်တော်တို့ PDF တွေ time ဖက်မှာရောက်လာတာကကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့တွေထောက်ပို့မှာအသုံးဝင်ပါတယ်လို့ပြောချင်ပါတယ်စစ်ခွေတွေဘလောက်တက်ပြတ်နေပြီလဲဆိုတော့ကိုပြောချင်တာဖြစ်ပါတယ် gatorswing.novideo မြို့ခေါဆောင်နာယကကိုအစိတ်ခံရပြီကွာဒီတခါတော့တစ်ချက်လောက်ရှုချက်ရအောင်အားလုံးမင်္ဂလာပါမအေးဟိုအကြီးကိုစကားပြောနေတယ်ကျွန်တော်လည်းသူ့အတက်လောက်တော့ရှိတယ်သူလည်းကျွန်တော်အတက်လောက်ရှိတယ်ချက်ချက်အဲ့ဒီမโจจี้ก็ပြောจริงอืมตัดท่าတော့ปิดใสเลยตัดท่าแล้วบักก็อีเป้เนี่ยอีปี้ดูเสร็จงาลุ้มมาล่ะจี้เอ๊ะติดต่อพอตัดล่ะแม่มันเลยบาลิพ่นมาล่ะบาลิแม้แม้สีโหลโทรแล้วล่ะแม่มันไม่ตัดล่ะงาลุ้มมาโจจี้มีนูกองเนี่ยบาแล้วโกกันนูลောက်กันนูเตียนเอรุရောက်ရှိတဲ့ရက်ကလည်းပြန်လှည့်ပါလားမင်းမေုံမင်းပါလားငါလုံးမသားမင်းယုံနဲ့ငါယုံနဲ့ရှင်ကြည့်မင်းအဲ့တက်တော့ငါလည်းရှိလို့ငါအဲ့တက်တော့မင်းလည်းရှိတယ်အေးလိုကြီးကိုမေမင်းပုံလိုင်းမတင်မဲ့ကြည့်တာကိုလုံးကောင်ချိန်တိကဘူရိုနဲ့ဘူရိုဆိုတာတော့ဒါမိတယ်နိုင်ရကကြည့်ရတော့ရှုပ်ရှက်ကွက်ပြီးကွာဒီတကမိတ်တယ်စေတော့တာမိတ်ပါလေကေဒါဆွင်တော့ဗီဒီယိုကူစီတစ်ချက်လောက်နားထောင်ကြည့်အောင်ဒါမိတ်တယ်ဒီတော်လန်ရင်းမှာဆယ်လီတွေကိုတော်ထဲမှာထားလို့တော်လန်ရင်းအတွက်ဘာမှအကျိုးမပြုဘူးเนาะဒါတော့ကျွန်တော်ပြောချင်နေတာကြာပြီဘာဖြစ်လို့လဲထင်ရှားကြော်ကြားတဲ့လူတွေပေါ့အထူးဖြင့်အမှုပညာရှင်ရဲ့လူတွေများတယ်ဒီတော်လန်ရင်းမှာပါနေတဲ့လူတွေကိုကျွန်တော်တို့တော်ထဲမှာ
เนาะงัดขันท้าลูกจนเราตอนไหนอยู่อโจตะหยอกหมู่อ่ะจี้มาเนี่ยตะหยอกหมู่ไม่ใช่อะปองเนี่ยอนุกูเปลี่ยนที่มั้ยสู้อนุกกะล่ะญาติ Number 1ตรุดีอะซะกะเนาะปีเหล่เดอไตวินตะคู่กะลาเดอแทตันซาไตวินตะคู่กะลาเดอเนาะ3ไหนพยุงไหนเนี่ยไตวินซาตะคู่กะลาดาผิดแต่ด้วยตอเดตองเนมาณียะอยู่สู้เนี่ยตรุเอ้สิทธิ์แท้ขွန်อ้ายจะซินมีเนาะลูเนมุขွန်อ้ายอกจะซินมีนอกคู่กะဒီတော်လှန်ရေးဘက်ကိုပါလာတဲ့အမှုပညာရှင်အနေနဲ့အဲ့လိုဆုတ်ဆုတ်ပြက်ပြက်ကောက်ကောက်ချစ်ချစ်နေနေတယ်။ဟိုဘက်စစ်ကောင်စီဘက်အချမ်းမှနေတဲ့လူတွေအနေနဲ့เนาะလွတ်လွတ်လပ်လပ်တွားကျင်တွားတုံးကျင်တုံးဖြုံးကျင်ဖြုံးပွဲတွေတက်ပြအရာဒီနှစ်ဖက်ခံစားချက်ကိုကြည့်လိုက်ကြည့်ဟုတ်တယ်မလား။တို့အမှန်တရားအတွက်နာမခံရင်စိတ်နဲ့ဒီမတရားမှုကိုစန့်ကျင်နေပြီမဲ့တို့ရင်ထဲမှာခံစားနိုင်မှာကြည့်လိုက်အဲ့တော့တကယ်လောက်ကမှဒီအဲ့ဒီထင်ရှားကြော်ရားနဲ့ celebrity တွေတော်လှန်ရေးဘက်အချမ်းမှပါတဲ့လူတိများတဲ့လူတွေအားလုံးကိုကျွန်တော်တို့ကဘာပတ်ခိုင်းရမှာတကယ်တော့အဲ့ဒီလူတွေကိုစနစ်တကျကဘာပတ်ခိုင်းမယ်ဆိုရင်ကျွန်တော်တို့တော်လန်ရေးမှလိုအပ်နေတဲ့ငွေကိုအထိုက်အလျောက်เนาะလုံးစုံကိုမပြည့်မီတောင်မှเนาะအထိုက်အလျောက်ဖြည့်ရှင်းပေးနိုင်တယ်ဒီဟာတွေအားလုံးကိုလုံနိုင်တာဒီ MG အစိုးရအနေနဲ့လုံနိုင်တယ်ဘာကြောင့်လဲ MG အစိုးရကိုကျွန်တော်တို့เนาะဝင်းရံခဲ့တယ်အခုထိတည်းကျွန်တော်တို့ဝင်းရနေသေးပဲဘာဖြစ်လို့လဲတော်လိုင်းအစိုးရတရားမရှိပဲကျွန်တော်တော်လိုင်းအောင်မီလို့မရဘူးဒါပေမဲ့လိုအပ်ချက်တွေအများကြီးရှိတယ်ကျွန်တော်တို့မထောက်ပြခဲ့ဘူးဒါပေမဲ့ဒီအချိန်မှာတော့ကျွန်တော်တို့အနည်းငယ်ပြောချင်တယ်ဘာဖြစ်လို့လဲကျွန်တော်တို့တော်လိုင်းရေးမှာထောက်ဖို့ကဏ္ဍကို UNG အနေနဲ့เนาะအပြည့်စုံတောင်းဝန်မယူဘူးလို့ကျွန်တော်မြင်တွေ့နေရတာနိုင်ငံတကာမှာရှိတဲ့เนาะကိုတိစိတ်ဓာတ်နဲ့လုံနေတဲ့ထောက်ဖို့တွေချိတ်ဆက်မှုမြေပြင်နဲ့လုံးဝမရှိဘူး UNG နဲ့နိုင်ငံတကာထောက်ဖို့နဲ့လုံးဝချိတ်ဆက်မှုမရှိဘူးအဲ့ဒီရဲ့အကျိုးဆက်ကဘာဖြစ်လာလဲဆိုတော့ထောက်ဖို့အင်အားကျဆင်းလာ။ AMG ကဒူလုံနေရမယ် PRF ဆိုတဲ့လမ်းစဉ်နဲ့။အဲ့ဒီတစ်ခုနဲ့မရဘူး။ကိုလုံချင်တာအခု PRF PRF ဆိုနိုင်ငံတကာမှာတို့ PRF ကိုစလုပ်လိုက်။စလုပ်တဲ့အချိန်နဲ့အခုအချိန်ဘယ်ဟာအားကောင်းနဲ့အားနည်းလာတာအားလုံးတိပဲဖြစ်တယ်။ဘာကြောင့်အားနည်းလာလဲ။နေပြည်တော်နဲ့တိုက်ရိုက်ချင်းချင်းမှုမရှိလို့။ထောက်ဖို့ကဏ္ဍကိုကူညီနေတာဒီတိပရောက်အတိုင်းဝန်းရကူညီနေတာ။အဲ့တော့ PRF သွားတဲ့စနစ်ဒီတလောက်ဘလောက်ဖြစ်ဆိုစနစ်နဲ့ပဲတွားတာထဲ့တဲ့လူတွေအတွက်ကျွန်တော်တို့အစိုးရတရက်ကပြန်လဲစောက်ရှောက်မှုမျိုးအပြည့်အဝမရတာကူညီထောက်ပံ့မှုမျိုးဘာမှမလုပ်ပေးတဲ့အတွက် PRF ကအားနည်းချက်ဖြစ်သွားတာเนาะအဲ့တော့နိုင်ငံတကာမှာထဲဝင်နေကြတဲ့ပြည်သူကိုလည်းကျွန်တော်တို့ကဘယ်လိုပုံစံပြန်စောက်ရှောက်နိုင်လဲဒီထောက်ဖို့ကဏ္ဍကိုလည်းစနစ်တကျဘယ်လိုတွားမယ်ဆိုတာကိုတီးတန့်ကင်တွယ်တင့်တဲ့အရာလက်ရှိဒေါ်လာရင်းဒီနေ့အချိန်ထိကြာနေတယ်ဘာဖြစ်လို့ကြာနေလဲငွေမရှိလို့ပြန်ရှင်းရှင်းလေးပဲရှင်းရှင်းလေးလားဟုတ်တယ်မလားဝင်မရှိတော့ပဲအင်အားနဲ့ပုံရှိတယ်အခုချိန်ထိကျွန်တော်တို့အင်အားမလျော့သေးဘူးအပြစ်ရှိတယ်ရှံကြနေတယ်အင်အားနော်စခန်းတိမ်ဖို့လားဘာလို့လဲအခုတနင်္လာနေ့တိုင်းမှာရှိတဲ့စစ်ခွေးစခန်းတွေအားလုံးကိုတိမ်ဖို့အတွက်ဘာလို့နေတာလဲကရင်ပြည်နယ်မှာရှိတဲ့ခွေးစခန်းအားလုံးတိမ်ဖို့အတွက်ဘာလို့လာလဲငွေပဲလိုနေတာဘာမှမလိုဘူးကြံတဲ့ဟာလူအပြစ်ဆုံးရှိတယ်မိပညာပိုင်းငွေရှိရင်မိပညာပိုင်းရှာလို့ရတာအဲ့တော့အဲ့ဒီငွေရဖို့အတွက်ပြည်သူကမပန့်ပိုးဘူးလားပြည်သူလည်းပန့်ပိုးတယ်ဒါပေမဲ့ဘာကြောင့်လဲကြားမှာဟာနေတာစနစ်တကျမရှိဘူးအဲ့တော့ဒီထောက်ဖို့ကဏ္ဍကို UNG အနေနဲ့ဖြစ်နိုင်ဝင်ကြီးဌာနခွဲတီးတန့်ဖွဲ့နှစ်ပြီးတော့တာဝန်တွေတီးတန့်ပေးပြီးတော့စနစ်တကျကင်တွယ်တင့်တယ်အဲ့လိုမကင်ဘူးဆိုရင်ထောက်ဖို့ပြိုလဲသွားရင်တော်လှန်ရေးအပြောင်းလဲဖြစ်သွားလိမ့်မယ်နော်ကျွန်တော်တို့တည်ကျွန်တော်တို့တတ်တဲ့လူအများကြီးရှိပါတယ်ဒါပေမဲ့လို့စဉ်းစားကြည့်ပါကျွန်တော်ပြောတဲ့စကားမှားလားမှန်လားဆိုတော့အခုအခြားနိုင်ငံမထားလိုက်အောင်ကျွန်တော်လက်ရှိရှိတဲ့ထိုင်းနိုင်ငံထောက်ဖို့ကဏ္ဍတိုးတက်လာတာဆုတ်ယုတ်လာတာအားလုံးဒီပဲဖြစ်တယ်။အခုဆိုရင်ထိုင်းမှာရှိတဲ့ထောက်ဖို့တွေအကုန်ပြိုလဲအောင်စနစ်တကျတိုက်ခိုက်တာကိုခံနေရပြီ။အားလုံးကိုဖြစ်ကိုခံနဲ့နေနေရတာ။ဘာပန့်ဖို့ဘာကူညီမှုဘာကြော်တော့နောက်ခံပြုမှုမှမရဘူး။ရှင်းရှင်းပြောရရင်တော့ခုနကနော်အောက်ကနန်းတောင်းတော်တို့ကဈားရက်လုပ်ပေးတဲ့အခွက်တစ်ခုကျွန်တော်ကလာပြောကိုစည်းတဲ့ဒါတို့ဖြစ်နေတာဒါတို့ထုံးနဲ့ခံပြီးနေတော့ဘာတိုင်းတက်ဖွဲ့တွေအနေနဲ့နော်ကြော်တော့နောက်ခံ background ပညာချက်တွေထုတ်ပြန်ချက်တွေတော့မလုပ်ပေးတာဘာကြောင့်လဲကျွန်တော်နားမလည်ဘူးတဲ့။အခုထိုင်းမှာဆိုရင်ထောက်ဖို့ကိုပြိုလဲအောင်စနစ်တကျထိုးနှက်နေပြီစစ်ကောင်စီရဲ့တရေချာအခြေလာတည်ပြီးတော့ပြဿနာရှာပြီးထိုင်းစိုးရတဲ့ညှိအောင်လုပ်နေပြီဒါတွေကိုကျွန်တော်တို့ကဘယ်လိုတောက်ပြန်မလဲချက်ချင်းတောက်ပြန်မှုဆိုတော့ဘာမှမရှိဘူးအောက်ခြေမှာကျွန်တော်တို့ကိုယ်ချင်းချင်းကိုဖြစ်ကိုခံကိုယ့်ကိုကိုယ်နီးကိုဟန်နဲ့လှုပ်ရှားနေတဲ့အရာတွေပဲရှိတယ်အဲ့တော့လက်ရှိတော့အမှုပညာရှင်တွေတော်လှန်ရေးမှာပေါင်းနေအမှုပညာရှင်ဒါတွေကိုကျွန်တော်တို့ကထောက်ဖို့ကဏ္ဍအတွက်တာဝန်တွေပေးအပ်ကဘာကိုလှုပ်ကမ်းနိုင်ငံတကာပတ်ကမ်းအချမ်းမကြီးနဲ့ဗျာအစုံတော်9ရောက်တော့ပဲထိုင်းမလေးရှားစင်ကာပူဂျပန်ကိုရီးယား9နိုင်ငံတော့လွှတ်ကြည့်လိုက်ထောက်ဖို့ငွေဘလောက်တက်သွားဒါစနစ်တကျလောက်ကမှာအဲ့ဒါတော့လွှတ်တဲ့နေရာမှာလေသူတို့အတွက်လည်းအကျိုးရှိအောင်လုပ်ပေးရမှာ
လူတွေကမွေးဖွားလာတဲ့ကအကျိုးလိုမအလုပ်တဲ့လူမျိုးကြီးပဲဘလောက်ပဲတော်လှန်ရေးဘက်ကောင်တော်လှန်ရေးလုပ်တဲ့မခံကျင်စိတ်နဲ့အမှန်တရားအတွက်လုပ်တဲ့ဆိုပေမဲ့အဲ့ဒီမခံကျင်စိတ်အမှန်တရားနဲ့အနောက်မှာကိုယ့်အတွက်အကျိုးရှိလို့ဘလို့အကျိုးမျိုးလဲဟုတ်တယ်မလားဒါကိုတိဖို့လိုအပ်တယ်ဘာဖြစ်လို့ဘလို့အကျိုးမျိုးလဲဒါကိုတိဖို့လိုအပ်ဆိုတာအကျိုးဆိုတဲ့အရာကကျွန်တော်တို့ခုနကပြောသလိုအမှန်တရားအတွက်ဒီလူတွေလုပ်တယ်ဒီတိုင်းပြည်အောင်မြင်လမ်းကြောင်းပေါ်ရောက်ဝဲဒါလည်းအကျိုးပဲနောက်တစ်ခုသူတို့ရဲ့စောင်းနေကြီးပြည်တွင်းမှာရုပ်ချင်ရိုက်ပြီးနေလာတဲ့အမှုပညာရှင်တယောက်သူဟာတလောက်တိန်းတဲ့ရှင်ဝင်ဝင်ရှိနေတော်တယ်မှာအငတ်ခံပြီးနေဆိုတော့မဖြစ်သင့်ဘူးသူ့အတွက်လည်းပြည်သူကပြန်ကြည့်ပေးရဒါမျိုးတွေကိုကျွန်တော်တို့စနစ်တကျလုပ်မယ်ဆိုရင်လက်ရှိတော်လှန်ရေးမှာလိုအပ်နေတဲ့အရာကိုကျိန်းနေဖြစ်စီလိုက်တယ်အခုဆိုနိုင်ငံတကာထောက်ပို့ကဏ္ဍကြီးအကုန်လုံးကိုနီးကိုဟန်နဲ့လုပ်နေတဲ့အဆင့်ပဲရှိတယ်ကမ္ဘာမန်ဥဆောင်ပြီးတွားနေတဲ့အနေထားမရှိဘူးအဲ့တော့နားလဲပါလက်ရှိအန်ယူဂျီမှာရန်နေတဲ့လူတွေအားလုံးကလည်းဘလောက်ပင်ပန်းနေဆိုတာကျွန်တော်တို့နားလဲပါเนาะဒါပေမဲ့လို့မဖြစ်မနေလောက်ကမဲ့အရာတစ်ခုလို့ကျွန်တော်တို့ပြစ်ပယ်ထားလို့မရဘူးเนาะအခုဆိုရင်ဒီအမှုပညာရှင်တွေအပါဝင်ထင်ရှားကြော်ကြားတဲ့လူတွေကိုကျွန်တော်စုစည်းလိုက်မယ်ပြီးလို့ရှိရင်ခုနကပြောသလိုကောမဒီတွေခန့်လိုက်မယ်နိုင်ငံတကာတွေကိုဒီကအစီအစဉ်တွေဆွဲပြီးကျွန်တော်တို့လွှတ်မယ်နိုင်ငံတကာပတ်လိုက်မယ်အဲ့ဒီကရတဲ့ဝင်လာမဲ့တော်လိုင်းရံပုံမွေးတွေပြီးလို့ချင်းအဲ့ဒီနိုင်ငံတကာမှာကိုဇလရီပြန်ခန့်အပ်လိုက်တယ်အဲ့ဒီကိုဇလရီရဲ့ဥဆောင်မှုနဲ့လုပ်မဲ့ဆိုရင်ကိုဂျိုးရှာတဲ့လူတွေကင်းဝေးလာမယ်ပြည်သူကူညီထောက်ပံ့တဲ့ငွေတော်လိုင်းကြီးကိုတည့်ရစည်းစင်းလာမယ်ဒါဆိုရင်လိုအပ်ချက်ကိုကျွန်တော်တို့အပြည့်အဝမပြည့်မီနိုင်မှာလိုအပ်ချက်အတိုင်းအတာတစ်ခုကျွန်တော်ဖြစ်မိသွားနိုင်နိုင်လိမ့်မယ်ဟောဒီကွာကိုစီပြောသွားတာဒါမှန်နေကွာဒါလည်းမိတ်တယ်ကွာတိုးထင်မှရှိတဲ့အမှုပညာရှင်တွေကျွန်တော်အသုံးချနိုင်ဖို့လိုပါတယ်အသုံးချနိုင်လို့ဆိုရင်ကျွန်တော်တို့တော်လှန်ရေးအတွက်ဖိတ်စာမြတ်ကြီးရမှာဖြစ်ပါတယ်တအားမှန်ပါတယ်ဟုတ်ကဲ့ပါတော်ရင်ချင်းတို့ဒီနေ့ညတင်ဆက်မှုကတော့ဒီလောက်ပါပဲကျေးဇူးများကြီးတင်ပါတယ်ကျမကြီးခုစိတ်ကြပါ I love you all God bless you all မနေ့ပင်တတိယအတိလေးနဲ့လာတက်မှာဖြစ်ပါတယ်